မြန်မာနိုင်ငံမှာလူလူချင်းအနိုင်ကျင့်ညှဉ်းပန်းနှိပ်စက်မှုတွေဟာအစိုးရဆုံးလူခွင့်ရေးချိုးဖောက်မှုမှာပါဝင်နေပြီးညှဉ်းပန်းနှိပ်စက်မှုတွေကိုအကျဉ်းထောင်တွေမှာအများဆုံးကျူးလွန်ကြတာဖြစ်ပါတယ်။အဲ့လိုကျူးလွန်နေသူတွေကိုပြစ်ဒဏ်ကကင်းလွတ်ခွင့်ပေးနေရင်ဆက်လက်ကျူးလွန်ဖို့တွန်းအားပေးသလိုဖြစ်တယ်လို့နိုင်ငံရေးကြီးသားများကကူညီဆောက်ရှောက်ရေးအသင်းကကိုအောင်မျိုးကျော်ကဇွန်လ29ရက်နေ့ကရန်ကုန်မြို့ဆမ်မစ်ဘဗျူဟိုတယ်မှာပြုလုပ်တဲ့ညှဉ်းပန်းနှိပ်စက်မှုများမြန်မာနိုင်ငံတွင်ရပ်တန့်ရေးနဲ့ဥပဒေဆိုင်ရာမူပေါင်းများဆွေးနွေးပွဲမှာပြောတာပါ။အရင်ညမနေဆက်မှုကျူးလွန်ခဲ့နေကျူးလွန်ခဲ့တဲ့သူတွေဒီအပြစ်ပေးအရေးယူခံရခြင်းကနေပြီးတော့ကင်းလွတ်ခွင့်ရနေတဲ့ delay ကြီးကကျွန်တော်နိုင်ငံမှာရှိနေတယ်။အဲ့ delay ကိုဖျောက်ပြီးတော့အရင်ကညမနေဆက်မှုကျူးလွန်ခဲ့တဲ့သူတွေကိုအပြစ်ပေးအရေးယူရတယ်လောက်လိုက်မယ်ဆိုလို့ရှိရင်နောက်မှာညမနေဆက်မှုကျူးလွန်မဲ့သူတွေကငါတို့အခုချိန်မှာငါတို့လုံပန်ခွင့်ရှိလို့ညမနေဆက်မှုလုပ်ရင်နောက်မှာတစ်ချိန်မှာငါတို့အရေးယူခံရလိမ့်မယ်ဆိုတဲ့အသိဉာဏ်သွားလို့ရှိရင်တဖြည်းဖြည်းနဲ့ဒီညမနေဆက်မှုကညှော့နေလာမယ်ကျော်နေလာပြီလို့ရှိရင်ကျွန်တော်နိုင်ငံတစ်ဖြည်းဖြည်းနဲ့မြန်မာနိုင်ငံစမှုလုံးဝကင်းစင်တဲ့နိုင်ငံတစ်နိုင်ငံအဖြစ်ကိုကြောက်သွားပြီးတော့ကမ္ဘာလေမှာတကယ်မြန်မာနိုင်ငံထားတဲ့နိုင်ငံဖြစ်ပြီ။အဲ့လိုညှဉ်းပန်းနှိပ်စက်မှုတွေပြုလုပ်နေကြတာတရားဥပဒေစိုးမိုးမှုအာဏာပြီးဥပဒေကိုထိထိရရောက်ကင်တွယ်မှုမရှိတဲ့အတွက်ကြောင့်ဖြစ်တယ်လို့ယုံကြည်ချက်ကြောင့်အကျဉ်းချခံဘူးသူဒေါ်မာနီကပြောပါတယ်။လက်ရှိအခြေအနေမှာဆိုရင်အရင်နှုန်းနဲ့ကွာပေါ့အရင်စစ်ဆိုးရလက်ထက်တဲ့ကွာဒီချိုးပေါက်ခံနေရတာပေါ့နော်။ဒီနှစ်ပိုင်းမှာမှဒီဘက်ကျိုးရလက်ထက်မှာတော့နည်းနည်းပေါ်ပေါ်ထင်နေတော့တိတိတာတာတော့ဆွတ်ထုတ်လာနိုင်သွားတယ်ပေါ့နော်ဟိုပေါ့မားလို့ဆိုလို့ရှိရင်တည်းကအရင်အနည်းလို့ဆိုလို့ရှိရင်အရင်ကျိုးရလက်ထက်တဲ့ကွာဒီကိစ္စတွေကိုလုံလို့ပါလေလုံရတာတော့ငွေများတရားနိုင်တကယ်တမ်းပုံဝင်လေးလေးပြောရရင်တရားဥပဒေစိုးမိုးမှုမရှိလို့ဥပဒေဒီပြည်ပြည်ပြင်းပြင်းမကင်တွယ်လို့အဲ့ဒါကြောင့်မို့ဒီကနေ့ဒီတော့အချိုးဖောက်ခံနေရတယ်။ကုလသမဂ္ဂညှဉ်းပန်းနှိပ်စက်မှုစန့်ကျင်ရေးသဘောတူစာချုပ်ကိုလွှတ်တော်ကထောက်ခံအတည်ပြုပေးခဲ့ပေမဲ့အရင်သမ္မတဦးသိန်းစိန်လက်ထက်တသန်းကုံဆုံးတဲ့အထိလက်မှတ်မရေးထိုးနိုင်ခဲ့ပါဘူး။လက်ရှိဆိုရတဲ့လက်ထက်မှာတော့အဲ့ဒီစာချုပ်ကိုလက်မှတ်ရေးထိုးဖို့လွှတ်တော်ကိုယ်စားလှယ်တွေကိုဖိတ်ကြားပြီးဆွေးနွေးပွဲတစ်ခုပြုလုပ်သွားဖို့လည်းရှိနေပါတယ်ခင်ဗျာ။